ရသခင်ကျေးဇူးတော်ချီးမွမ်းပါလေကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကအစဉ်ချင်းခွန်အားယူဖို့ရန်အတွက်ယေရမိနာဂတိကျမ်းခန်းကြီး29အပိုင်ငယ်30တဖန်မိန်တော်မူသည်ကဘာဘူးလုံမြို့၌အနှစ်80ဆေသောအခါသင်တို့ကိုငါအကြည့်ရှုကြွားလာမည်ငါထားသောဂတိကောင်းကိုတည်စေ၍သင်တို့ကိုဤပြည်သို့ငါပို့ဆောင်အောင်မည်ကျွန်တော်နှုတ်ကပတ်တော်ကြည့်တဲ့အခါမှာအီဒရီယာလူမျိုးတွေကဘာဘူးလုံတိုင်းပြည်မှာအနှစ်80ဖန်စီတိမ်သွားခြင်းခံရပါတယ်။သူများပိုင်တဲ့တိုင်းပြည်မှာအနှစ်80နေရမယ်။ဘလောက်ပဲလောပါစေ။အာငါတို့ဒီမှာနေတာ10နှစ်တောင်ရှိပြီ။အခုတည်းကဘုရားသခင်ငါတို့ကိုမပို့ဆောင်သေးပါလား။အီဒရီယာပြည်ကိုဘယ်လိုလုပ်ပြန်ရောက်ပါမလဲ။အာငါတို့ဒီမှာနေတာအနှစ် 30 ရှိပြီ။မရပါဘူး။ဘုရားသခင်ကအနှစ်80နေရမယ်ဆိုရင်အနှစ် 80စေအောင်နေရမှာဖြစ်တယ်။ဘလောက်လောလောပါဘလောက်ပဲဤတဲ့အတိုင်းမျိုးကိုပြန်ချင်းပြန်ချင်းမရပါဘူး။ဖះရဲ့အချိန်ကိုဒီမှာတော့တွေ့ရပါတယ်။အနှစ်80ဆေးတဲ့အခါမှာတော့တဲ့ဖះရှင်ကအချစ်ရှုကြွပြီးတော့ဤသူတွေလာပြီကိုပြန်ပြီးတော့ပို့ဆောင်မယ်လို့တမချန်းစာကဖော်ပြပါတယ်။ဒါကြောင့်မို့ဖះရဲ့အချိန်ဆိုတာရှိပါတယ်။သင်ဘလောက်စိတ်လောလောသင်ဘလောက်အားထုတ်အားထုတ်သင်ဘလောက်ကြိုးစားသည်ဖြစ်စေဖះသခင်ကသူ့အချိန်နဲ့သူအလုပ်လုပ်တာဖြစ်တယ်။အနှစ်80မပြည့်မချင်းဘာဘူးလုံတိုင်းပြည်မှာဤတရာလူမျိုးတွေကတွားရောက်ပြီးတော့တိတ်ခုန်နေရပါတယ်။ဘာဘူးလုံတွေရဲ့ဖန်စီတိမ်သွားခြင်းကိုခံရတယ်။သူများပိုင်တဲ့တိုင်းပြည်မှာသူတို့ကတွားနေရတယ်။တိုးရတွင်အနှစ်80ပြည့်တဲ့ခါမှာတော့ဖရာသခင်ကဤတရာတိုင်းပြည်ကိုတဖန်ပြန်ပြီးတော့ပို့ဆောင်ခဲ့တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ကျွန်တော်တို့လောလို့မရပါဘူး။ဖရာသခင်ရဲ့အချိန်ထဲမှာအသက်ရှင်တတ်ဖို့ပဲလိုအပ်ပါတယ်။အဲ့ဒီဖရာသခင်ပြင်ဆင်ထားတဲ့အချိန်ကာလကိုမရောက်ခင်မှာကျွန်တော်အသက်တာကိုပြင်ဆင်မှုဖြစ်တယ်။ဘုရားသခင်ကဣသရေလလူမျိုးတွေကိုတော်ရင်မှာနှစ်ပေါင်း40ပြင်ဆင်ခဲ့ရပါတယ်။ဣသရေလလူမျိုးတွေနှစ်ပေါင်း40တော်ရင်မှာလဲတဲ့အကြောင်းကျွန်တော်သိပါတယ်။ဒါဘုရားသခင်ကတသက်အချိန်ဖြုံးနေတာလားမဟုတ်ပါဘူး။ဘုရားသခင်ကအချိန်ဖြုံးတော့မဟုတ်ဘူး။အနှစ်40လဲဖို့အတွက်ဘုရားသခင်ကပြောပြီးသွားတဲ့အခါမှာအနှစ်40မပြည့်မချင်းသူတို့ကတော်ရင်မှာလဲရမှာဖြစ်တယ်။ဘလောက်စိတ်လောလောပါခါနပြင်ငါတို့ဘလို့လို့ရောက်တော့မှလဲဘယ်အချိန်မှရောက်မှလဲမရတော့ဘူးဖယားသခင်ကအနှစ်40လဲရမယ်ဆိုရင်အနှစ်40လဲရမှာဖြစ်တယ်အနှစ်40ပြည့်မှာပဲခါနပြင်ကိုဝင်စားရတာဖြစ်ပါတယ်ကျွန်တော်တောလျာကျမ်းခန်းကြီး9အပိုင်ငယ်22ကိုကြည့်တဲ့အခါမှာဣသရေလလူမျိုးတွေကတဲ့နှစ်ရက်ဖြစ်စီတစ်လဖြစ်စီတစ်နှစ်ဖြစ်စီမိုးတိမ်ပြီးတဲတော်ပေါ်မှာတည်နေသမျှသောကာလပတ်လုံးဣသရေလအမျိုးသားတို့ဒီခရီးမသွားပဲတဲနိုင်နေကြ၏တဖန်မိုးတိမ်မြောက်ပြန်သောအခါခရီးသွားကြ၏ဤသူရလူမျိုးတွေကမိုးတိမ်ကိုကြည့်ပြီးတော့ခရီးသွားတယ်ဘုရားသခင်ကမိုးတိမ်အားဖြင့်သူတို့ကိုလမ်းပြပါတယ်နေ့ကင်းအချိန်မှာတော့နေ့အချိန်မှာတော့မိုးတိမ်ညအချိန်မှာတော့မီးတိုင်ဖြစ်ပြောင်းလဲသွားတယ်အဲ့ဒီမိုးတိမ်ကတဲတော်ပေါ်မှာတည်နေသမျှကာလပတ်လုံးသူတို့ခရီးသွားလို့မရပါဘူးတဲတော်ပေါ်မှာတည်နေသမျှကာလပတ်လုံးအဲ့တဲတော်ရဲ့ဝင်းကျင်မှာသူတို့ကတဲတွေစောက်ပြီးတော့ခရီးမသွားပဲနေကြပါတယ်မိုးတိမ်ကနှစ်ရက်ဖြစ်နေတယ်ဖြစ်မယ်တစ်လဖြစ်နေတယ်ဖြစ်မယ်တစ်နှစ်ဖြစ်နေတယ်ဖြစ်မယ်အဲ့ဒီမိုးတိမ်တည်နေသမျှကာလပတ်လုံးသူတို့ခရီးသွားခွင့်မရှိပါဘူးခါနပြီငါတို့ဘယ်တော့ရောက်တော့မှလဲမောရှိခရီးသွားမယ်ငါတို့ခါနပြီကိုသွားမယ်ဘလောက်လောလောပါမရပါဘူးဘုရားသခင်ကခရီးမသွားဖို့မိုးတိမ်တည်နေသမျှကာလပတ်လုံးဣတရာလူမျိုးတွေကခရီးသွားလို့မရပါဘူးဒါပေမဲ့အဲ့ဒီမိုးတိမ်ကပြန်ပြီးတော့ကွာမြောက်သွားတဲ့ခါမှာတော့သူတို့ကခရီးသွားရတယ်မိုးတိမ်ကတဲတော့အပေါ်မှာမရှိဘဲနဲ့ကွာမြောက်သွားတဲ့ခါမှာတော့ညဘက်မှာဖြစ်စီနေဘက်မှာဖြစ်စီအာညဘက်ကြီးခီးမသွားခြင်းမရပါဘူးညဘက်လည်းသွားရတယ်နေဘက်လည်းသွားရတာဖြစ်တယ်ဒါကြောင့်မို့ဣသရေလမျိုးတွေကိုဘုရားသခင်ကတောထဲမှာနှစ်ပေါင်း40အချိန်ဖြုံးနေတာလားမဟုတ်ပါဘူးဘုရားသခင်ကသူတို့ကိုသင်ပေးနေတာဖြစ်တယ်ခါနန်ပြည်ကိုဝင်စားဖို့ရန်အတွက်ဘုရားသခင်ကတောထဲမှာသင်ပေးနေတာဖြစ်တယ်နှစ်ပေါင်း40သူတို့လဲရမယ်လို့ဘုရားသခင်ကြင်ဆိုတဲ့အတိုင်းနှစ်40လဲကိုလဲရမှာဖြစ်ပါလေ။အဲ့ဒီနှစ်40တော်တွင်းမှာတော့ဘုရားသခင်ကဣသရေလလူမျိုးတွေရဲ့နှလုံးသားကိုပြင်ဆင်ပေးနေတာဖြစ်တယ်။မိုးတိမ်ကိုကြည့်ပြီးတော့ခရီးသွားရခြင်းကဘုရားသခင်ရဲ့အကြံစီတော်အတိုင်းပဲ။ဘုရားသခင်ကဒီမှာနေဆိုနေပဲ။ဘုရားသခင်ကသွားဆိုသွားပဲ။ဘုရားသခင်အမိန်တော်အတိုင်းခရီးသွားတတ်ဖို့ရန်အတွက်ဘုရားကသွန်သင်ပေးနေခြင်းဖြစ်ပါလေ။တစ်ချိန်ခါနိုင်ပြီးတဲ့ရောက်တဲ့ခါမှာလဲကိုယ့်ရဲ့အကြံစီတိုင်းကိုယ့်ရဲ့သဘောတိုင်းမလုပ်ဆောင်ဘဲနဲ့ဘုရားသခင်အမိန်တော်အတိုင်းလှုပ်ဆောင်တတ်ဖို့ရန်အတွက်ဘုရားကသင်ပေးနေခြင်းဖြစ်ပါလေ။တော်တယ်မှာနှစ်ပေါင်း40လဲတဲ့အချိန်တော်တယ်မှာမာနမှုအပြင်ဘုရားသခင်ကတနေ့စာတနေ့စာကြွမွေးခဲ့ပါတယ်တလာစာတနေ့စာဘုရားကမပေးပါဘူး
တစ်ဖက်စာနှစ်ဖက်စာအပြည့်မပေးပါဘူးတရက်စာတရက်စာပဲဖခင်ကပေးပါတယ်ဒါကဘာအတိတ်ပဲလဲဆိုရင်တော့နေ့တိုင်းမှာဖခင်ကိုမျှော်လင့်တတ်ဖို့ဖြစ်တယ်နေ့တိုင်းမှာဖခင်ကိုကြီးစွာတော်ချီးမွမ်းတတ်ဖို့ဖြစ်ပါတယ်ဤတရားလူမျိုးတွေကိုတလားစားသာပေးထားကြည့်တရက်လောက်ပဲချီးမွမ်းပြီးတော့ကျန်တဲ့ရက်တွေသူတို့ချီးမွမ်းမှာမဟုတ်တော့ဘူးဒါကြောင့်မို့နေ့တိုင်းမှာဖခင်သခင်ကသူတို့ကိုမဆနိုင်တယ်ဆိုတာကိုသိစေဖို့တရက်စာတရက်စာပဲပေးရခြင်းဖြစ်ပါတယ်တချို့ကမာနမုတ်တွေကိုမနဲ့ပြန်မကြတော့မှဆိုလို့ဖခင်သခင်ကမေ့သွားပြီးတော့မနက်ဖြန်မာနမုတ်မချရင်ဘယ်လိုလုပ်မလဲဆိုပြီးတော့တိန်းထားတဲ့လူတွေရှိပါတယ်အဲ့ဒီချိန်မှာတော့မာနမုတ်ကအနှံ့ထွက်ပြီးတော့လောက်တွေနဲ့ပုတ်သွားတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်ဒါကြောင့်မို့ဖရာသခင်ကနေ့တိုင်းမှာကျူးမွေးမယ်မာနမုတ်အဖြစ်ဖရာမိတဲ့ရက်ဆိုတာတရက်မှမရှိပါဘူးဒါကြောင့်မို့ခါနန်ပြည်ထဲရောက်တဲ့ခါမှာလည်းဖရာသခင်ကသင်ကိုကျူးမွေးမယ်ဖရာဖြစ်တယ်နေ့တိုင်းမှာဖရာသခင်ရဲ့လက်တော်နဲ့ဖရာရဲ့ဂရုဏာတော်ကိုမြင်တွေ့ခံစားရမယ်ဒါကြောင့်နေ့တိုင်းမှာကြီးစွာတော်ကိုချီးမွမ်းပြီးတော့မာနဖြန်တော့မစိုးရင်ပဲနဲ့တော်ထဲမှာမာနမုတ်နဲ့ကျွေးမွေးခဲ့တဲ့ဖခင်ကခါနန်ပြည်ရောက်ရင်လေနေ့စဉ်တာဝန်ယူသွားမယ်ဆိုရက်ဖခင်ပေါ်မှာစိတ်ချတတ်ဖို့ရန်အတွက်ဖခင်ကနှစ်ပေါင်း40သင်ပေးခြင်းဖြစ်ပါတယ်။ဒါကြောင့်မို့ဣသရေလလူမျိုးတွေကလောလို့မရပါဘူး။ဖခင်သခင်ကနှစ်40လေရမယ်ဆိုရင်နှစ်40လေရမှာဖြစ်ပါတယ်။ဘာဘူးလုံးတိုင်းပြည်မှာနှစ်80ကျွန်ခံရမယ်ဆိုရင်နှစ်80ကျွန်ခံရမှာဖြစ်ပါတယ်။နှစ်80ပြည့်မှာပဲဣသရေလတိုင်းပြည်ကိုပြန်ရောက်ပါတယ်။ဖခင်သခင်အချိန်ပဲဖြစ်တယ်။ဖခင်သခင်ကသူ့ရဲ့အချိန်ရောက်မှာလှပစွာအလုပ်လုပ်တာဖြစ်ပါတယ်ဒေသနာကျမ်းခန်းကြီး3အပိုင်ငယ်7ကပြောပါတယ်ခတ်သိန်းသောအရာတို့ကိုမိမိတို့အချိန်တန်မှလျှောက်ပတ်စွာဖန်ဆင်းတော်မူပြီးလျှောက်ပတ်စွာဖန်ဆင်းလေဆိုတော့ကဘုရားသခင်ကလှပစွာနဲ့သူ့အချိန်ရောက်မှသူအလုပ်လုပ်မယ်ဆိုတာတွေ့ရပါတယ်ဒါကြောင့်မို့ကျွန်တော်တို့ကယုံကြည်ခြင်းနဲ့ရှေ့ဆက်သွားမယ်ဘုရားသခင်ကသူ့အချိန်နဲ့သူလှပစီမှာဖြစ်ပါတယ်သင်ကယုံကြည်ခြင်းနဲ့ရှေ့ဆက်သွားမယ်ဖခင်ကိုယုံကြည်ပြီးတော့နေ့စဉ်အသက်ရှင်မယ်ဆိုရင်တော့ဖခင်သခင်ကသူ့အချိန်နဲ့သူလှပစေမယ်ဆိုတဲ့အတိတ်ပဲဖြစ်ပါတယ်။ဒါကြောင့်မို့ဖခင်သခင်လှပစွာအလုပ်လုပ်မယ်အချိန်ရှိပါတယ်။သင်ကဘလောက်လောလောဘလောက်ပဲဆန္ဒပြင်းပြပြင်းပြဖခင်သခင်ရဲ့အချိန်မရောက်ဘဲနဲ့ဘလို့မှဖြစ်မလာပါဘူး။ဖခင်သခင်ကသူ့အချိန်နဲ့တဲ့အခါမှာလှပစွာအလုပ်လုပ်မယ်ဖခင်ရှင်ဖြစ်တယ်။အဲ့ဒီဖခင်သခင်ရဲ့အချိန်မရောက်ခင်မှာသင်ဘလို့အသက်ရှင်ရမလဲ။ဟဘကုတ်နာဂရီကျမ်းမှာကြည့်တဲ့အခါမှာဟဘကုတ်ကြီးကဘုရားသခင်ကိုမေးတယ်။ဘုရားသခင်မတရားတဲ့သူတွေကကောင်းစားပြီးတော့ဖြောင့်မတ်တဲ့သူတွေကြတော့ဒုက္ခရောက်နေတယ်။ဘုရားသခင်ဒီတိုင်းကြည့်နေတော့မှလား။အဲ့ဒီအခါမှာဟဘကုတ်ကြီးကိုဘုရားသခင်ကဗာပြောလဲဆိုရင်တော့ယူပါယုံကိုမင်းသင်ဘုံပေါ်မှာအခခရာတင်ပြီးတော့ရေးထားလိုက်ပါ။အဲ့ဒီယူပါယုံကချိန်ချက်တော့အချိန်နဲ့ဆိုင်ပြီးတော့အမှုကုန်ရတဲ့ကာလကိုဆုလုပ်တယ်။တနည်းအားဖြင့်ဘုရားသခင်ကအချိန်တန်တဲ့အခါမှာသူစီရင်မှာဖြစ်တယ်။မှုတာနဲ့ကင်းလို့ပါလေတဲ့အဲ့ဒီဘုရားသခင်စီရင်မဲ့အချိန်ကိုတော့စိုင်းတော်လဲမျောလင့်ပါနောက်မကြပဲဧကံမှာရောက်လိမ့်မယ်လို့ဖော်ပြပါတယ်ဟဘကုတ်ကြီးကိုဘုရားသခင်ကပါဆက်ပြောလဲဆိုရင်တော့စိတ်မြင့်သောသူသည်သဘောမဖြောင့်ဖြောင့်မတ်သောသူမူကားမိမိယုံကြည်ခြင်းအဖြစ်အသက်ရှင်လိမ့်မယ်လို့ဖော်ပြတယ်ဘုရားသခင်စီရင်မဲ့အချိန်ဘုရားသခင်လှပစွာလှုပ်လှုပ်မဲ့အချိန်ဘုရားသခင်အဆုံးသတ်ပေးမဲ့အချိန်တနည်းရောက်လာမှာပါအဲ့ဒီဘုရားသခင်ရဲ့အချိန်မရောက်ခင်အတော်တွင်းမှာကြာကာလမှာသင်ကဘလို့အသက်ရှင်ရမလဲဆိုရင်တော့ဖြောင့်မတ်တော်သူမူကမိမိယုံကြည်ခြင်းအပြင်အသက်ရှင်နိုင်မယ်။သင်ကနေ့ရက်စဉ်တိုင်းမှာဖခင်ကိုယုံကြည်ပြီးတော့အသက်ရှင်လိုက်ပါ။ဖခင်သခင်အကောင်းဆုံးပြင်ဆင်ထားတယ်။အနာဂတ်မှာလှပစွာဖခင်သခင်ကအလုပ်လုပ်မယ်ဖခင်ဖြစ်တယ်။သူ့အချိန်ရောက်ရင်သူလှပစွာအလုပ်လုပ်မှာဖြစ်တယ်။သင်ဘလောက်လောလောသင်ဘလောက်ဆန္ဒပြင်းပြပြင်းပြဖခင်သခင်ကသူ့အချိန်နဲ့သူအလုပ်လုပ်တယ်ဖခင်ရှင်ဖြစ်တယ်။ဒါကြောင့်မို့ဖခင်သခင်ရဲ့အချိန်မရောက်ခင်နေ့ရက်တိုင်းမှာဖခင်သခင်ကိုယုံကြည်ပြီးတော့အသက်ရှင်လိုက်ပါ။အဲကြောင့်မို့ဖခင်သခင်ကကျွန်တော်ရဲ့အနာဂတ်ကိုလှပစွာပြင်ဆင်ထားတယ်ဆိုတာကိုယုံကြည်ပြီးတော့နေ့ရက်တိုင်းမှာဖခင်သခင်ကိုယုံကြည်လျက်ရှောက်လန်းတော်သူများဖြစ်စေဖို့အဝေးငါပါတယ်အားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ။